ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်များကိုယနေ့မှာတော့2023ခုနှစ်တွဲတရုတ်နှစ်ပွဲ12ကောင်ဘေးဒင်းနဲ့တူတပုံချင်းစီကိုအများသူကသိစေရန်အတွက်ဝေငှပေးလိုက်တဲ့2023မှာကန်ဆိုးခြင်းတွေကင်းပြီးကန်ကောင်းခြင်းတွေပန်းဆိုင်နိုင်ကြစေရန်အတွက်မိသားစုတွေအနေနဲ့ရှင်ကွဲကွဲခြင်းရှစ်သေးကွဲကွဲခြင်းတွေကင်းဝေးပြီးစီလုံးနေထိုင်နိုင်ခြင်းအတွက်ရေးသားတင်ပြထားတဲ့ဆရာလင်းညွတ်တရားရဲ့ဒီ12ကောင်ဘွားအဟောရီနဲ့မိတ်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါသူတရတအစုံနေလို့နေတူပြိသက်ထုတ်တဲ့အကျိုးဖြစ်စေမဲ့စာပေတွေကိုပြန်လည်လို့တစ်ဆင့်မျှဝေပေးနေတယ်။ကျမတို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရဲ့နေအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်။ပြိသက်များရှင်။ယနေ့မှာတော့ဆရာလင်းညွတ်တရရဲ့တရုတ်နှစ်ဘွား12ကောင်ထဲမှာကျွတ်နှစ်ဘွားရဲ့လွားနှစ်ဘွားရဲ့နဲ့တူကြားနှစ်ဘွားရုံးနှစ်ဘွား၄ကောင်ချောင်းကိုစတင်တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ပရိသတ်များရှင်2023ခုနှစ်မှာကျွတ်နှစ်ဘွားတွေဟာရှုပ်ထွေးသောကံကြမ္မာပြောင်းလဲပုံမူတည်ပြီးအပြောင်းလဲများစွာဖြစ်ပေါ်တတ်ပါတယ်။အောင်မြင်ဆိုခြင်းဆိုရတဲ့ဖြစ်တင်နာဖြစ်ခြင်းမို့စိတ်ထဲမှာစိတ်သိပ်ပူစရာမရှိပါဘူး။ဖျားဘူးခီစိတ်ချမ်းသာစရာခီနဲ့ပြင်းရင်းပြပါခီတွေသွားတပီးအတိုက်ခံခက်ခဲတွေကိုကြော်လွှားကမူလအနေထားတဲ့ပုံမမြင်မားတဲ့ပညာအစစ်မြင့်အောင်မြင်တိုးတက်မှုမျိုးဖြစ်ပေါ်တတ်ပါတယ်။ဝင်မမြဲပဲကုန်ကျစိတ်အလွန်များပြီးမူလတစ်ချိန်တစ်ခါမှဆောင်ရွက်လို့မရှိတဲ့ကိစ္စတွေလောက်ကံရတတ်ပါတယ်။အတက်ပညာနဲ့ပတ်သက်တဲ့တိုးတက်မှုတွေဘဝရွယ်ချက်အောင်မြင်မှုအချိန်ဟောင်းမြင့်စွာဖြစ်တွင်ပြီးအခြေအိမ်တော်ကြီးမှာမထင်မှတ်တဲ့အချိုးကွေတွေကြုံလာတတ်ပါတယ်။ကိုချစ်သူအိမ်တော်ဘက်ရဲ့လက်မှာခိုက်မိတာအောင်နာနာရာဖြစ်တတ်ပြီးဘေးပြောကကြောင့်ချီရေးအိမ်တော်ကြီးပြဿနာကြီးမားစွာတက်တက်ပါရဲ့ရှင်ကျွတ်နှစ်ဘွားတွေကတော့1948 1960 1992 1984 1996 2000 2020မွေးဖွားသူတွေပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးနွားနှစ်ဘွားတွေရဲ့အကြောင်းကိုတင်ဆက်ပေးပါောင်းမယ်နွားနှစ်ဘွားတွေကတော့1949 1961 1983 1985 1999 2021မှာမွေးဖွားသူတွေဖြစ်ပါတယ်၎င်းခုနှစ်တွင်မှာမွေးဖွားသူတွေက2023ခုနှစ်မှာဝန်ထမ်းဖြစ်နေလင်ရရုတက်ခြင်းအခြေအနေမြင့်တက်ခြင်းတွေကြောင့်အတက်ပြီးသင်တန်းတစ်ခုတက်ရခြင်းပညာကောင်းရခြင်းတွေကြောင့်ရမှာပါငွေရှာလွယ်ခြင်းငွေဝင်ထွက်ခြင်းတွေကြောင့်ပြီးရွေးဝေးမှစာများအဆက်သွယ်များရရှိလာပါလိမ့်မယ်ရင်းများခြင်းစကားများဖြေရှင်းရခြင်းယင်းနည်းနေသူလုပ်ဖို့ကံပတ်တွေနဲ့အဆင်မပြေလမ်းခွဲရခြင်းတွေကြောင့်ပြီးအထူးသတိပြုရမှာတော့အလုံးမအတိုက်ခံနေငယ်ကြောင့်တက်ပါတယ်အမှုခင်ရုံးပြကရားနဲ့ပတ်သက်ရတတ်ပြီးစိုးရင်စရာတော့မရှိပါဘူးအကြီးကဲကောင်းရနိုင်ပြီးအိမ်အောင်ရှိသူဆိုရင်အိမ်အောင်ဖက်စိတ်ညစ်ရတတ်ပြီးဆွေမျိုးသားချင်းများကျမ်းမာရေးသဲတန်ဖြစ်တတ်ပါတယ်ချစ်သူမရှိသေးသူများအနေနဲ့ချစ်သူရရှိနိုင်ပြီးချစ်သူရှိသူတွေအနေနဲ့ချစ်သူကိုခက်ဆင်းစိတ်နေထိုင်မျိုးဖြစ်နေတတ်ပါတယ်အချိန်ရင်းမှာတန်တရားတွေကြီးထွားလာတတ်ပြီးအိမ်အောင်ရင်းမှာရောက်ခမရောက်ဖာရောင်းမစတဲ့မိမိအိမ်အောင်ဘက်နဲ့ပတ်သက်တဲ့ဆွေမျိုးတွေကြောင့်စိတ်တော့ကဝေဒနာပြပါတွေရောက်ရှိရတတ်တဲ့နှစ်ဟာ2023ခုနှစ်ပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးကြားနှစ်ဘွားတွေအကြောင်းကိုတင်ဆက်ပေးပါမယ်1950 1962 1964 1976 1998 2010 2022မှာမွေးဖွားသူတွေကတော့ကြားနှစ်ဘွားတွေပဲဖြစ်ပါတယ်2023ခုနှစ်မှာထိုနှစ်ဘွားသားသမီးတွေဟာလူကြီးသည့်မိတ်ဆွေသည့်နေရာသည့်အလုပ်သည့်အထူးအကျိုးပြုမှာပါစကားပြောဆိုခြင်းအမှားမရှိရင်အထူးစစ်ကျင်သည်ပြီးမွေးနေ့မှာလူနာတည်းမင်းချင်းရှောင်ရှားတက်ပါတယ်လူမျိုးသားတိုင်းရင်းသားအထူးအကျိုးပြုပြီးနေဆက်နိုင်ငံသားနဲ့ပတ်သက်တဲ့အဆုတ်အယ်ကောင်းများရရှိမှာပါအနီးနားလမ်းပြင်လမ်းဖို့လင်းဖုံးကြီးဖက်နဲ့တည်လှူရပါမယ်လက်ထိကိုက်မိတတ်ပြီးအထူးလျက်စစ်ပစ္စည်းဝင်မယ်ရွှေဆွေမျိုးကိစ္စကြားညက်တက်ပါတယ်ဆွေမျိုးနဲ့ခေါ်ပြောပြမှာဖြစ်ပြီးအတိုက်ခံများတော့လဲအောင်မြင်မှုများနေပဲနှစ်ပါမိသားစုနဲ့သဘောထားကွဲရတတ်ပြီးဒီကာလမှာကိုဝင်ဆောင်မိန်းမတွေအထူးသတိပြုရတက်ပါတယ်ဝင်းလင်ခက်ခဲတွေ့နိုင်ပြီးမိမိတို့ရဲ့နေအိမ်သို့မဟုတ်ဖခင်ရဟန်းနာဘုန်းကြီးရုပ်ပွားတော်များစင်တုတော်များဝင်လာခဲ့သောပ
အဲ့ဒီတော့လက်လာပုဂ္ဂိုလ်တွေပွင့်မဲ့ကာလဖြစ်ပါတယ်လောကရန်တရားရဲ့မတရားညှဉ်းပန်းမှုကိုခံရပြီးမမျှော်လင့်မဲ့တန်ဝေကတရားရကအစစ်အစစ်မင်းမြန်ခံရကကိုခန္ဓာစိတ်ပိုင်းတစ်ခုခုလည်းထိခိုက်မိတတ်ပါတယ်ရှင်ဖလပီယုံနှစ်ဖွားရီတောင်ကိုတင်ဆက်ပြပါဦးမယ်1920ကနေ ထောင်နှစ်ဆက်သုံးခုနှစ်မှာအလုံးနေရာအိန္ဒိယပြင်ဆင်မုံမယားခြင်းပြောင်းရွှေ့ရခြင်းတင်လို့တပီးအိမ်ဝယ်မြေဝင်ကောင်းသောအချိန်ဖြစ်ပါတယ်လုပ်ငန်းသစ်ပေါ်ခြင်းတို့မဟုတ်လက်ရှိလုပ်နေပတ်သက်ပြီးအဆက်အသွယ်တည်ပေါ်လာတတ်ပါတယ်ကန်စာရီတတ်သောအချိန်ဖြစ်ပြီးမသိမြတ်သူတွေနဲ့ပြည်လဲသစ်မြတ်ပြီးပြောစကားများအထူးအောင်မြင်မဲ့နှစ်တစ်နှစ်ပါအလုပ်တို့ချက်ချင်းအလုပ်သစ္စာချင်းရွ
အိမ်နောင်ပြိပောကအိမ်သုံးပစ္စည်းတွေဝင်တက်ပါတယ်တကူမျက်စိအကြခံရတဲ့ကာလဖြစ်၍တကူခိုးခံရတဲ့ကြောင့်သတိပြုရတတ်ပြီးကပိုင်းနိုင်ခံရတတ်ပါတယ်ခီးချိုးပြီးသောကာလဖြစ်ပြီးမထင်မှတ်သောဆွေမျိုးသားချင်းတွေကအကူအညီကောင်းတွေပေးမှာပါဌာနဆိုင်ရာအကြီးအကဲဆွေမျိုးကြီးကဲတို့ကအကူအညီကောင်းတွေလည်းပေးလာတတ်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့ခုနှစ်ဘဝလေးခုရဲ့အကြောင်းကိုတင်ဆက်ပြီးပြီဖြစ်တဲ့အတွက်နောက်ရက်တွေမှာလည်းကျန်တဲ့ခုနှစ်ဘဝရဲ့အကြောင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါစီလားရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်